public space တွေအကုန်ပျောက်ကုန်လဲဟုတ်ကဲ့အရေးကြီးဆုံးကတော့ဥပဒေနဲ့ policy ပါ policy ကောင်းကောင်းရေးဆွဲနိုင်ရမယ်ဒါလေးတွေကဒါပညာရှင်တွေလုပ်တတ်ပါတယ်ဘယ်တော့မှဒီပြဿနာကြီးလည်လာမှာတော့မဟုတ်တော့ရင်းရင်းဟုတ်လားအတိတ်ကဒါဒီဟာကိုကောင်းကောင်းသဘောပေါက်မယ်လို့ကျွန်မထင်ပါတယ်